đó đi cả lấy làm cái cái nào đó bullet train phải lấy cho phải bảo đấy cái bộ bảo RAM review này là mà thì nhà máy đi lên nữa rồi nó bullet train phải lấy để bây giờ bảo đấy bullet train đi phải lấy rồi bao nhiêu đông biểu một lẻ số rồi đi nhà mà bullet train phải lấy chỉ bảo đấy em mà cái bộ bảo yêu cầu này là lúc xin offset lấy chỉ bảo đấy nó thì còn lấy rồi cho nó rồi phiếu lại đi phiếu lại đó thì nhà mà phải mấy xí đâu bọn nó phải mấy xí đâu nó đi còn mà lấy phải cả mấy xí đâuအဲ့လိုဆိုရင်ဒီ effect and preset နေရာကိုတော့ပါမယ်တကယ်လို့ effect and preset မရှိလို့ရှိရင်တော့ window ကနေပြီးတော့ effect and preset ဆိုတာရှိပါတယ် effect and preset keyboard ပေါ်ဆိုရင်တော့ control 5ကိုနှိပ်လိုက်ပါ control 5ဒါဆိုရင်ဒီနေရာမှာ effect and preset ဆိုတဲ့နေရာမှာ bullet train ကိုရိုက်ထည့်ရမှာဖြစ်ပါတယ် bullet train လို့ခေါ်ပါတယ်အဲ့ bullet train effect လေးကိုကျွန်တော်တို့အရင်ဆုံးMITDC ဆိုတဲ့နေရာလေးမှာလိုက်ထည့်ပေးပါမယ်။ဒါဆိုရင်ဒီဖက်ရောက်တော့ပါတယ်။ keyboard ပေါ်ကနေပြီးတော့ဒီနေရာမှာ full screen ထုတ်ထားပြီးတော့ကဲဒီကောင်ပက်လေးတော့မယ်ဆိုတော့ကဲအဲ့နေရာမှာတခါကျွန်တော်တို့ဒီကောင်ကို time indicator ကိုဒီလောက်ပဲပေါ့နော် keyboard ပေါ်က N နှိပ်ထားမယ်work area ကိုဒီလောက်နဲ့ဒီလောက်ပဲအလုပ်ပေးလို့ရှင်နေဆိုရင်လည်းရပါတယ်။ကဲဒီလောက်မဟုတ်ဘူးဒီလောက်ပဲထားရှင်နေဆိုရင်လည်းရပါတယ်။ကဲအဲ့နေရာမှာကျွန်တော်တို့မြင်နေဆိုရင်တော့ keyboard ပေါ်က U ကိုနှိပ်လိုက်ပါ U ကိုနှိပ်ပြီးတော့ဒီနေတာဒါတော့ဖြည်းဖြည်းချင်းလာတာပေါ့နော်။ဒါ bullet train effect လေးကိုအသုံးပြုထားတာဖြစ်ပါတယ် bullet train effect after effect တွေကတော့ effect တွေနဲ့စုံလင်နေတာပေါ့နော် effect တွေတခုကိုထည့်လိုက်လို့ရှိရင်ကိုဖြစ်ရှင်တဲ့အရာလေးတွေကအကုန်အများကြီးဖြစ်လာတာပေါ့နော်ကဲအောက်မှာမြန်မာ IT Development Center ဆိုတဲ့နေရာမှာ effect လိုက်ထည့်ပါမယ် effect လိုက်ထည့်ဖို့အတွက်ကျွန်တော်တို့ဒီမှာရှင်းထားတာဖြစ်တဲ့အတွက်ဒီက offset ကို green slider နဲ့ offset ကို edit copy လုပ်ပါမယ်ဒီနေရာလေးကိုဝင်ပါတယ်ဒီနေရာလေးမှာ green slider offset ဆိုတာ paste ရှာပါမယ် edit paste ဒါဆိုရင်နှစ်ခုလုံးဟာအတူတူဖြစ်တော့ပါတယ်ဒီကောင်အရင်ဆုံးပေါ်လာပါမယ်ပြီးရင်ဒီကောင်လေးကိုပေါ်လာပါတယ်ကဲကျွန်တော်တို့ဒီဘက်ကိုနည်းနည်းနောက်ဆုံးလိုက်ကြရအောင် keyboard ပေါ်ကname log ထဲက0ကိုနှိပ်လိုက်လို့ရှိရင်ဒီကဒီ RAM preview ပြပေးတာပေါ့နော်MITDC Myanmar IT Development Center MITDC ကိုကြတော့ကျွန်တော်တို့အနေနဲ့ဟိုဟာအကြာကြီးမထားဘူးနည်းနည်းပဲဒီလောက်ပဲထားမယ်ပြီးရင်ဒီကောင်အမြန်လုံးမယ် MITDC အောက်ကစာသားလေးကိုတော့အကြာကြီးနော်ပေါ်အောင်အတွက်မြန်မာ IT Development Center ဆိုပြီးတော့ပေါ်လာမှာဖြစ်ပါတယ်ဒါဆိုရင်ဒီ bullet train နဲ့ပတ်သက်ပြီးတော့လောက်တက်လိမ့်မလို့ထင်ပါတယ်ဒီနေရာမှာ offset မှာပဲအလုပ်လုပ်ရမှာဖြစ်ပါတယ်ဒီကလို့ offset မပေါ်ဘူးဆိုရင် keyboard ပေါ်က U ကိုနှိပ်လိုက်ပါဒါဆိုရင် offset ပေါ်ပါမယ်မြန်မာ IT Development Center ဆိုတဲ့နေရာမှာလည်း U ကိုနှိပ်လိုက်ပါဒါဆိုရင် offset လေးတွေပေါ်နေတာပေါ့နော်ဒီ offset လေးတွေကိုအရှင်းမှာထားလို့ရတယ်နည်းနည်းအရှင်းတိုးလို့ရတယ်နောက်ကိုပြန်ဆုပ်ချင်တယ်ဆိုရင်ဆုပ်လို့ရတယ်နည်းနည်းအမြန်လိုချင်တယ်ဆိုရင်တော့ဒီကောင်တစ်ခုကိုနည်းကက်ကက်လေးထားပလိုက်ပေါ့နော်ဒါဆိုရင်တော့မြန်တော့ပါတယ် keyboard ပေါ်က0ကိုနှိပ်လိုက်လို့ရှိရင်တော့name log ထဲက0ကိုနှိပ်လိုက်လို့ရှိရင်တော့ RAM preview ကြည့်လို့ရတာပေါ့နော်ဒါ bullet train effect လေးကိုအသုံးပြုထားခြင်းဖြစ်ပါတယ်တကယ်ချင်းတို့အားလုံးလည်း bullet train effect လေးက automatic ဒီ after effect မှာပါလာတာဖြစ်တဲ့အတွက်set time မှာဒီ AE ကျွန်တော်အသုံးပြုတာတော့ CS ပေါ့နော်ASCS ထဲမှာASCS တိုင်းမှာပါလာမှာဖြစ်ပါတယ်ဒါဆိုရင် bullet effect လေးကိုအကောင်းဆုံးအသုံးပြုတတ်လိမ့်မယ်လို့ယုံကြည်ပါတယ်